Namo Tathāgata Bhagavato Arahato Sammāsambuddhassa. Namo Tathāgata Bhagavato Arahato Sammāsambuddhassa. Namo Tathāgata Bhagavado Arahado Sammasambuddhado. Yogi Drosin Panushin, Sierra Pia Tama, Inga Ngabani Pisonamudo, Laramiaku, can you solve the end? Ogata Garo Chupin, Nya Pia Pia, you Garo Chavasushi. Ogata, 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 Mohatiya nisati aliyah, piyatiya tanga yadananya tanga. Shimpiya. ပရတရသကရနမျာသုံပတောကရောသည်များနော်လ်အောင်မောရွရှိကောပူစောပုမျောမှာရုကောကြရာသောသကစကာတဝပနမကောင်မှုကုသောကစနတောကြောအလုံးသောရောကီသောစင်ပေါင်းတောသည်အလုံးသောလူရှင်မီသာစုအပေါင်းတောသည်။ ကျေမန်ကျေရှန်သာကျေယောဂဗယရွေကင်ဝေကျေစိဘဝဥစ္စာရွေတောတဲ့ကျင်ဘုံကံရွေကြီးမရှင်တော်နဲ့ပြည့်စုံပြီလေယိဘဝဤခန္ဓာဖြင့်သစ္စာလေးပါးကိုလွယ်ကူစွာထောထွန်းသိမြင်နိုင်ကြသည်ဖြစ်ကြပါစေ။လိုင်ကသိမ့်မကောင်းဖြစ်နေတဲ့ဒီဘက်က अहम्बन्दे इदरनिनदह येषादीलं अहम्बन्दे तमन्दियामे शिम्भय तवीरोदी शरणगं तुम्बांसुवादो Virodhi Hogdandarana Taranagung Kesame Tumbang Dhammandarana Suato Kesame Sangham Ogdandaranang Kesame Yaranam Gesami Pyadumbade Dhammandaranang Ngabado Iladomyako Gesami Dhammami Etumbani Kanyujindo Ilado Saudivai Shimpaya Amyaku Anyu Abhamande Chindo na dilan dam bade Ibat thai Shibhiyam Amma Bandi Vashintumya Phiyam Yogiri dan di ko jaya lam di di bega lain dai makau. Chava Vale Phiyam Java, what if you? इंटरनेट का लाइन में काम बोल को राउडर ने कट हो भी दो यार आ चुरो आ नौ दिया जो कहाँ डे डो सदाले टेस्ला ये इंटरनेट वे भी कोडो कहीं आलम दो योगी दरो जिम्या तेदां देदा खाना गो इडिया बोगो यूपीरो
တရားဓမ္မဘွားများအားထောက်ကြမေတရားဓမ္မနာကြားကြမေမိမိတို့အစဉ်ပြေတဲ့ခန္ဓာကိုယ်ဣရိယာပုဂ္ဂိုလ်ယူလိုက်ပါအာဂောခဆန်းဆန်းလေးထဘေဘလဘောမညာဘလကိုတာလေးတင်ဘုံကိုတိတိမမထပြီးတော့တရားဓမ္မကျင့်ကြံပွားများအားထုတ်ကြမေရှိဥစွာယောဂီအပေါင်းတော်ကောင်းတို့နှာခေါင်းဖျားကအာနန္ဒာနာဝင်လေထွက်လေကိုကြောင်းပြုလို့သမန္တိတည်ထောင်ကြရအောင်နှာခေါင်းဖျားမှာလေတွေဟာတိုးဝင်သွားတယ်တိုးထွက်သွားတယ်နှာခေါင်းပြားမှာလေချောင်းတွေရှိနေတယ်နှာခေါင်းပြားမှာခံစားရသမျှလေလို့ပဲအာယုံပြုပေးပါ။ဟောလေတွေဟာဝင်ပြီးတော့ထွက်နေကြတယ်ထွက်ပြီးတော့ဝင်နေကြတယ်ယခုနှာခေါင်းပြားမှာတွေ့ထိသမျှဓာတ်တွေအလုံးဟာလေပါရောလားလို့ဒီလိုအာယုံပြုပြီးတော့ဝန်တိုင်းသည့်ဖွက်တိုင်းသည့်ထီတိုင်းသည့်ပေပါဝန်တိုင်းသည့်ဖွက်တိုင်းသည့်ထီတိုင်းသည့်ဝန်တိုင်းသည့်ဖွက်တိုင်းသည့်ထီတိုင်းသည့်ပေပါလေချောင်းကိုနည်းနည်းလေးတင်ပေးထားလေချောင်းကိုနည်းနည်းလေးတင်ပေးထားပုံမှန်လေချောင်းဆိုရင်အရှင်ထိုင်မိုင်းတတ်တယ်ပုံမှန်လေချောင်းဆိုရင်အရှင်ထိုင်မိုင်းတတ်တယ်ပုံမှန်လေးကြောင်းဆိုရင်အရှင်ထိုင်မိုင်တလို့ပုံမှန်တဲ့နည်းနည်းလေးတဆက်လာတိုးပြီးရှုသွင်းရှုထောက်လုပ်ပေးပါခန္ဓာကိုယ်ကြီးကထိုင်မိုင်တဲ့သဘောဇင်ကြတဲ့သဘောများတွေ့နေလိမ့်မယ်အဲ့ဒါတွေသိမပောင်းနဲ့မသိနဲ့ဇင်မခံနဲ့သူနဲ့မျိုးပြီးဘာမသွားစင်းနဲ့တို့ဘုံမှာမိကလေးတင်ပြီးတော့ဇိမ်ခံမနေနဲ့ဝန်တိုင်းသည်ဖွက်တိုင်းသည်ထီတိုင်းသည်ဝန်တိုင်းထွက်တိုင်းထီတိုင်းသည်ပေပါဝန်တိုင်းထွက်တိုင်းထီတိုင်းသည်ပေပါစိတ်ကလေးကိုအေးချမ်းချမ်းထပ်ပြီးတော့နှလုံးသွင်းပေပါနှာခေါင်းပြားမှာဖြစ်ပေါ်သမျှလေလို့ပဲယူပါနှာခေါင်းပြားမှာဖြစ်ပေါ်သမျှလေလို့ပဲယူပါ
၎င်းဖြာမှာဖြစ်ပေါ်သမျှလေလို့ပဲယူပါဝန်တိုင်းသည်ထွက်တိုင်းသည်တည်ပင်ဝန်တိုင်းထွက်တိုင်းတည်ပေပါတတိကလေးကပ်ပြီးတော့စိတ်ကလေးကိုလန်းလန်းဆန်းဆန်းထားမမျိုးစင်းနဲ့မထိုင်းမိုင်းစင်းနဲ့ဝန်တိုင်းသည်ထွက်တိုင်းသည်၎င်းဖြာမှာဖြစ်ပေါ်သမျှလေလို့ပဲယူပါ၎င်းဖြာမှာပြင်လွင်မှုများနေရင်အထင်ရှားဆုံးတနေရာကိုကြည့်ပြီးတော့စူးစူးစိတ်ဆဲအာရုံပြုပေးပါ၎င်းဖြာမှာပြင်လွင်မှုများတယ်လို့ထင်ရင်အများဆုံးထိရလို့ထင်တဲ့တနေရာကိုပဲစူးစူးစိတ်စိတ်ကြည့်ပေးပါဒါပေမဲ့ယောဂီတို့နှာခေါင်းပြနှာခွန်းပြစသည်ဖြင့်ဘုံတရံကိုမမြင်ရပါဘူးအဲဒီနမှာဖြစ်ပေါ်သမျှအလုံးပြီးလေပဲလို့တလုံးနှလုံးသွင်းရပါမယ်အောက်လေးဟုတ်ပါတယ်ဖြစ်နေတဲ့အလုံးဟာလေတွေပါပဲရှိပေါ်နေတာအလုံးဟာလေတွေပါပဲယောဂီတို့သဗ္ဗေယောဂီတို့၎င်းဖြာမှာအာနန္ဒာနလေချောင်းကိုအကြောင်းပြုလို့သမန္တိတီချောင်းတဲ့အခါမှာအ
၎င်းဖြာမှာဖြစ်ပေါ်နေသမျှအလုံးကိုလေလို့ယူလိုက်ပါ၎င်းဖြာမှာလေစိတ်များပြန့်လွင့်နေရင်များများထိတဲ့တဏှာကိုစူးစူးဆိတ်ဆိတ်အာရုံပြုပေးပါစူးစူးဆိတ်ဆိတ်အာရုံပြုပေးပါယခုဆက်လက်ပြီးတော့ဘုံတော်ဝိပဿနာတရားနှလုံးသွင်းကြမယ်။ဒါကြောင့်ယောဂီတို့ယခုကိုယ့်ရဲ့ရှင်နေကိုကြည်လာခြင်းထိုင်မှန်နေရင်မျိုးလုံးတွေပါတွေဖွင့်လာ။ဒီတိုင်းဆက်ပြီးတော့စင်ပြေတဲ့ဆိုရင်လည်းတစ်မျိုးပေါ့။ယခုယောဂီတို့ယောဂီတို့ရဲ့ခန္ဓာကိုယ်ကြီးကိုကြည်လာဘာတွေဖြစ်နေသလဲလို့ကြည့်လိုက်နာဂလည်းအတန်တွေကြားနေတယ်ဗျာနာဂအတန်တွေကြားနေတယ်ခန္ဓာကိုယ်ကြီးကတော့နိနေပါပါတွေ့ထိမှုရှိနေဧတလိုလိုဧတဲ့လူကဧမံဘောပူတဲ့လူကပူမံဘောတွန်ကန်တဲ့လူကတွန်ကန်မံဘောနာကျင်ကြိုက်ခဲတဲ့ပုဂ္ဂိုလ်ကလည်းအနည်းငယ်နာကျင်ကြိုက်ခဲနေပြီဘောနှလုံးအကြီးကလေဟိုတွေးတီတွေးအတွေးတွေရောက်နေသည်ကြားတဲ့နေရာတွေးကြည့်တဲ့နေရာတွေးတဲ့နေရာမှာလေစိတ်များဖြစ်နေသည်စိတ်တည်းဆိုတဲ့စိတ်မကြိုက်ဘူးဆိုတဲ့စိတ်ဒါကဟိုဟာပဲဒါပဲဆိုတဲ့အမှတ်သားတဲ့စိတ်ဝေဖန်သုံးသားတဲ့စိတ်ဒါတွေဖြစ်နေတယ်တဲ့ယောဂီတို့ရဲ့ခန္ဓာတွေတကယ်ဟုတ်မဟုတ်ယောဂီတို့ကြည့်လိုက်ပါဦးတကယ်ဟုတ်မဟုတ်ယောဂီတို့ကြည့်လိုက်ပါဦးနာဂလည်းအတန်တွေကြားနေတယ်နာဂလည်းအတန်တွေကြားနေတယ်နှလုံးအကြီးကလည်းတွေးနေတယ်တွေးတဲ့အတိုင်းလည်းသိနေတယ်ကြားတဲ့အတိုင်းလည်းသိနေတယ်ခန္ဓာကိုယ်ကြီးကလည်းနားလိုက်ထုံလိုက်ကျဉ်လိုက်ပူလိုက်အေးလိုက်တွန်းကန်းလိုက်တွေးထိနေကြတယ်ကိုယ်တခုမှမလုပ်ဘဲနဲ့သူကိစ္စသူလုပ်နေကြတာနော်ကိုယ်တခုမှပြောဖို့မလိုဘူးဆိုဖို့မလိုဘူးသူကိစ္စသူလုပ်ဆောင်နေကြပါ၏ကိုယ်တခုမှမပြောရဘဲနဲ့သူကိစ္စသူဆောင်ရွက်နေကြတယ်သူကိစ္စသူလုပ်ဆောင်နေကြတယ်အဲ့ဒါကိုယောဂီတို့အရင်ဆုံးမြင်အောင်ကြည့်လိုက်ပါဦးယခုယောဂီတို့ရဲ့ခန္ဓာသည်မှာဖြစ်ပေါ်နေသမျှအဲ့ဒါကိုယောက်နံလို့ပြောတာပါပဲဗျာယောက်နံကမှကိုကအမျိုးမျိုးအဆွေးတွေနဲ့ယူထားတာတော့ရှိမှန်ပေါ့တကယ်တော့ယခုဖြစ်ပေါ်နေသမျှအလုံးသည်ယောက်နံပါပဲယခုဖြစ်ပေါ်နေသမျှအလုံးသည်ယောက်နံပါပဲ
ဒါဖြင့်ဘသူတွေစေခိုင်းလို့ဘသူတွေလောက်ခိုင်းလို့လုံနေကြတော့ဖြစ်ပေါ်နေကြတာတော့နာဂလည်းပဲယောဂီတို့အတန်တွေကြားနေတယ်အဲ့ဒီအတန်ကိုကြားဖို့အတွက်ဘသူကများစေခိုင်းရသလဲကြားပါကြားပါလို့ဘသူကများတိုက်တွန်းရသလဲကြားနေတဲ့နာကိုတော်ပြီလို့ကိုဘသူကတားမြစ်လို့ရသလဲစဉ်းစားကြည့်ပါဘသူမှလည်းတံပြင်းလို့မရဘသူမှလည်းစေခိုင်းလို့မရသူသဘောသူကိစ္စသူဆောင်ရွက်နေကြခြင်းသာဖြစ်တယ်ချရတဲ့နေရာမှာစိတ်ကလေးတွေဖြစ်တယ်ချိန်မချိန်ဘူးဆိုတဲ့ခံစားတဲ့စိတ်အမျိုးအမည်အဖြစ်မှတ်သားတဲ့စိတ်ဝေဖန်သုံးသပ်တဲ့စိတ်တည်တဲ့စိတ်စသည်ဖြင့်စိတ်မြောက်များစွာဖြစ်ပေါ်နေကြတယ်ဒါဖြင့်အဲ့ဒီစိတ်ဖြစ်အောင်လင်းကိုလောက်ထားမဟုတ်ဖြစ်နေတဲ့စိတ်ကလည်းဟေ့စိတ်ကလေးရေမင်းကွာကောင်းတဲ့စိတ်ပဲဖြစ်ပါမကောင်းတဲ့စိတ်များမဖြစ်ပါနဲ့လို့ပြောကြည့်မရပါဘူးတဲ့အဲဒီလိုလေးပြောလို့မရဘူးခန္ဓာကိုယ်ကြီးတစ်ခုလုံးတစ်ခုမှပြောဆိုတမ်းမြစ်လို့မရဘူးနော်။ဒုံခန္ဓာကိုယ်လည်းပြောလို့မရ၊ယောစီဓာတ်ကိုယ်လည်းပြောလို့မရ၊ဘူရာဧဓာတ်ကိုယ်လည်းပြောလို့မရ။ဘသူရဲ့လုံးလပယောဂမှလည်းမပါဘူး။ဒါဖြင့်ယခုလိုခန္ဓာတစ်ခုလုံးသူ့လောက်ချင်တာလောက်နေတဲ့ကိစ္စကိုစကလုံးတစ်လုံးပဲပြောပါဆိုရင်အဲ့ဒါဝိပါကဝဒုက္ခသစ္စာဖြစ်နေတာတဲ့အဲ့ဒါယောဂီတော့ဝိပါကဝဒုက္ခသစ္စာဖြစ်နေတာပဲအဲ့ဒါဝိပါကဝဒုက္ခသစ္စာဖြစ်နေတာပဲဝိပါကဝဒုက္ခသစ္စာဖြစ်နေတာမြင်နေရတာလေဝိပါကဝဒုက္ခသစ္စာကြားနေရတာလေဝိပါကဝဒုက္ခသစ္စာတွေ့နေရတာလေဝိပါကဝဒုက္ခသစ္စာတွန်းကန်နေရတာနာကျင်နေရတာလေဝိပါကဝဒုက္ခသစ္စာပူအေးနေရတာလေဝိပါကဝဒုက္ခသစ္စာအဲ့ဒါဝိပါကဝဒုက္ခသစ္စာကြီးဖြစ်နေတာလေဒါဆိုရင်ယောဂီတို့ကမိမိရဲ့ခန္ဓာကိုယ်ကြီးပုံမှာဖြစ်ပေါ်နေသမျှအလုံးကိုကြည့်ပြီးတော့ဩကြည်စံဓာရေဟာဝိပါကဝို့ဆိုတဲ့ဒုက္ခသစ္စာကြီးဖြစ်ပေါ်နေကြခြင်းသာဖြစ်ပါယောလားလို့အဲ့ဒီလိုနှလုံးသွင်းရပါမယ်ဝိပါကဝို့ဒုက္ခသစ္စာကြီးဖြစ်ပေါ်နေတာယခုခန္ဓာတစ်ခုလုံးကိုကြည့်လိုက်
အဲ့ဒါဒုက္ခသစ္စာဒုက္ခံဘယထေနဘေးသင့်နေတာတဲ့ဘေးသင့်နေတာဆုလာတွေရထားတာမဟုတ်ဘူးဘေးသင့်ခံနေရတာဝေကြွေးတွေခံနေရတာဒံသင့်နေတာဘေးဒံသင့်နေတာနာဂကြားနေရဆိုတာလေဘေးဒံသင့်နေတာစိတ်ကလေးကတွေးနေရဆိုတာလေဘေးဒံသင့်နေတာခံစားနေရမှတ်သားနေရသုံးသနေရဆိုတာလေဘေးဒံသင့်နေတာတွန်းကန်နေတာကလေဘေးဒံသင့်နေတာပူအေးနေတာကလေဘေးဒံသင့်နေတာထုံကျင်နာကျင်နေတာကလည်းဘေးဒဏ်သင့်နေတာသင့်အဲ့ဒါတွေဟာယောဂီတို့ဘေးဒဏ်သင့်နေခြင်းသာဖြစ်ပါ၏ဘေးဒဏ်သင့်နေခြင်းသာဖြစ်ပါ၏စေကလေးကိုအေးချမ်းချမ်းထလန်းလန်းဆန်းဆန်းထပြီးတော့မိမိရဲ့ခန္ဓာကိုယ်ပေါ်မှာသတိပြုပါသတိကပ်ပါဘာပဲဖြစ်ဖြစ်စောင့်ကြည့်တွေးနေလို့လည်းပဲစိတ်ဆိုးဖို့မလိုဘူးအဲ့ဒါဘေးဒဏ်သင့်နေတာပဲတွေးရင်လည်းတွေးကိုဖြစ်စည်းပြဖို့မဟုတ်ဘူးဘေးဒဏ်သင့်နေတာလို့မှတ်ဖို့နာကျင်ကြိုက်ခဲနေရင်လေအဲ့ဒါကိုပြောင်းအောင်မှတ်ဖို့မဟုတ်ဘူးဘေးဒဏ်သင့်နေတာလို့သိဖို့ပြောင်းအောင်လုပ်တာမဟုတ်ဘူးသိအောင်လုပ်တာတဲ့သိမှဉာဏ်ဖြစ်မှန်သိမှဉာဏ်ဖြစ်မှန်ယောဂီတို့စေကလေးကိုအေးချမ်းချမ်းလန်းလန်းဆန်းဆန်းထပြီးတော့ခန္ဓာထဲမှာဖြစ်ပေါ်နေသမျှဘေးဒဏ်သင့်နေတာပဲဆင်းရဲဒုက္ခခံနေရတာပဲဒါဟာဝတ်ကြွေးတစ်မျိုးပဲဒါဟာဒဏ်သင့်နေတာပဲအဲ့ဒီလိုယောဂီတို့လှစ်ပတ်ပြီးတော့ရှုမှတ်ကြရပါမယ်လေပါပြီးတော့ရှုမှန်းကြရမယ်ယောမနေ